အားလုံးပဲမိတ်လားခင်ဗျာကျွန်တော်ရဲ့တော်ဝမ်းကွန်ပျူတာ hardware network training and solution စာနာမှာကျူဆိုပါတယ်ကျွန်တော်နာမည်ကျော်စုပါကျွန်တော် lesson 2အနေနဲ့မြန်မာသား Unicode တိုင်ပိုင်လေ့ကျင့်တဲ့သင်ခန်းစာကိုကျွန်တော်တင်ထားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်မြန်မာသား Unicode လေ့ကျင့်မှုအတွက်ကျွန်တော်ရဲ့ computer မှာရှိရမယ့် software ကတော့ Wiso Typing Tuner ဆိုတဲ့ software လေးဖြစ်ပါတယ်ဒီလို software လေးဖြစ်ပါတယ်ဒီ software လေးရှိမှသာကျွန်တော်တို့မြန်မာသား Unicode ဒီ software လေးနဲ့ကျွန်တော်ကမြန်မာသား Unicode Typing ကိုလေ့ကျင့်တင်ထားပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ computer မှာရှိတဲ့ Wiso တဲ့ဒီ shortcut software လေးကိုတစ်ပတ်ကလစ်ခောက်ပြီးတော့ဖွင့်လိုက်ပါအဲ့တော့ဖွင့်ပြီးသွားတဲ့ခါကျရင်ကျွန်တော်တို့ဒီလိုပုံစံလေးကြာလာပါတယ်အဲ့မှာကျွန်တော်တို့စပြီးတော့ရိုက်ပါမယ်အဲ့တော့ကျွန်တော်တို့စပြီးရရမှာကမမမမဆိုတဲ့စကားလုံးရရမယ်သူကလည်း highlight လေးပြလာတယ်အာတဲ့အာမာတဲ့အာမာမမရဲ့၎င်းရဲ့ရှိတယ်တဲ့နော်အာကိုရရမယ်အဲ့တော့အာအာဟုတ်ပြီ space အဲ့တော့ဝဝ w တဲ့ shift w ရိုက်ခိုင်းတယ် shift နဲ့ w တို့ရိုက်ခိုင်းဆိုတော့ကျွန်တော်တို့အင်္ဂလိပ်စာမှာအင်္ဂလိပ်စာတစ်လုံးမှာပမာဏနှလုံးရှိတယ်အဲ့တော့အပေါ်ကတစ်လုံးရယ်အောက်ကတစ်လုံးရယ်ရှိတယ်အပေါ်ကလုံးနေရအများအများအပေါ်ကဒီအပေါ်တန်းမှာရှိတဲ့စလုံးတွေကိုကျွန်တော်တို့ရှစ်နဲ့တွဲရရပါဥပမာဆိုရင် w ရိုက်ချင်တဲ့ဆိုရင် shift w ဖြစ်မယ်အဲဘာလက်ချရိုက်ချင်တဲ့ဆိုရင် shift a ဖြစ်မယ်နော်ကျွန်တော်တို့တပွေထိုးရိုက်ချင်တဲ့ဆိုရင် u a ဖြစ်မယ်အဲ့တော့ w ကျတော့ကျွန်တော်တို့ shift shift ကိုဖိထားမယ် w ရိုက်မယ် shift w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  ထပ်ဆင်လို့ကျတော့ကျွန်တော်တို့ h အောက်မှာဆို u h ကအကနော်ပထမပထမဆိုတော့ကျွန်တော်တို့ဒီလိုမျိုးလေ့ကျင့်လေလိုမျိုးသူကျွန်တော်တို့သူခိုင်းတဲ့အတိုင်းပဲကျွန်တော်တို့လေ့ကျင့်သွားပါမယ်အဲ့တော့ကျွန်တော်တို့ lesson 1ကနေပြီးတော့ကျွန်တော်တို့ lesson ဘယ်လောက်တိရှိလဲဆိုရင် lesson 50မှာ6ခုတိရှိပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် lesson 56ခုကိုလေ့လာပြီးဆိုရင်မြန်မာသား Unicode တိုင်းမျိုးကောင်းကောင်းရှာနေမြန်မာသားကိုကောင်းကောင်းရနိုင်တာဖြစ်ပါတယ်လူမြန်မာသားရဲ့ဖို့အတွက်ကတော့ကျွန်တော်ဒီနေ့ကို2နာရီလောက်ချိန်ပေးဦးမယ်၄ရက်၃၄ရက်တွင်မှတက်မြောက်သွားပြီဖြစ်ပါတယ်အဲ့တော့အကယ်၍မှကျွန်တော်တို့ကရိုက်နေရင်လည်းကျွန်တော်က lesson ဥပမာ lesson 30လောက်မှကျွန်တော်တို့ပြီးွားတယ်ပေါ့နော်ပြီးွားရင်ကျွန်တော်တို့ပိတ်လိုက်မယ်ထွက်လိုက်မယ်အဲနောက်နေ့ကျရင်ကျွန်တော်တို့က lesson အဲ့ software ကိုပြန်ဖွင့်လာရင် lesson 1ပြန်စပါအဲ့ကျရင်ကျွန်တော်တို့ lesson 1နဲ့ပြန်မရိုက်ပါဘူးအဲ့ကျွန်တော်တို့ပြီးွားတဲ့ lesson 30ရက်နေစပြီးရိုက်မယ်ဆိုရင်ဒီနာလေးကိုနှိပ်လိုက်ပါ30ထိရောက်အောင်သွားလိုက်ပါပြီးရင်ကျွန်တော်တို့30ပြီးွားပြီဆိုတော့71ကစပြီးတော့ကျွန်တော်တို့ရိုက်တော့ပါမယ် Okay software ကခိုင်းတဲ့အတိုင်းကျွန်တော်တို့လေ့ကျင့်မယ်ဆိုရင်တော့မြန်မာစာကိုကျွန်တော်တို့အနည်းဆုံးအဲကျွန်တော်တို့3-4ရက်နဲ့ကျွန်တော်တို့ကြွမ်းကျင်သွားကောင်းကောင်းရိုက်နိုင်ပြီဖြစ်ပါတယ်โอเคအားလုံးကျေးဇူးတင်ပါတယ်